ခုတပန်ဆက်လက်ပြီးတင်ဆက်ပေးခြင်းနဲ့ဆောင်းပါးကဏ္ဍမှာစောစုစည်ရေးသားတဲ့ဒီစာလေးကိုတည်တည်ချာချာဆုံးအောင်ဖတ်စီခြင်းပါတယ်ဆိုတော့ဆောင်းပါးလေးကိုဆက်လက်ပြီးတော့တင်ဆက်ပေးလိုပါတယ်ဒီစာလေးကိုတည်တည်ချာချာဆုံးအောင်နားထောင်စည်ခြင်းပါတယ်ဘာကြောင့်လဲဆိုတော့ကိုကိုကိုနိုင်ငံရေးပရောဟိတ်ကြီးတွေလို့ထင်နေတဲ့လူတွေရဲ့နိုင်ငံရေးရည်တည်ချက်ကို မြင်သာသွားစေခြင်းပါတယ်ပါတီစုံဒီမိုကရေစီဆိုတာကိုလက်ခံပါတယ်ထိရောက်အောင်မဆွမ်းဆောင်နိုင်ပဲပါတီတွေမိုးလိုပေါက်အောင်ထူထောင်နေတာကနိုင်ငံရေးမရင်ကျက်တဲ့သဘောကိုစောင်းပါတယ်ကိုဗမာလူမျိုးမှုဒီစာမျိုးရေးတာမဟုတ်ပါဘူးတိုင်းရင်းသူစစ်စစ်တယောက်အနေနဲ့ရေးတာပါဒီအချိန်ကချင်ကကချင်ပါတီကိုမဲပေး ကရင်ကကရင်ပါတီကိုမဲပေးကရကကရပါတီကိုမဲပေးမွန်ကမွန်ပါတီကိုမဲပေးရှမ်းကရှမ်းပါတီကိုမဲပေးဒါမျိုးတွေလှုပ်ဖို့အချိန်မတန်သေးပါဘူးကိုလဲအဖေကအာခါအမေကအာခါမှုအာခါလူမျိုးစစ်စစ်တယောက်ပါပဲအခါပါတီလဲကိုဇာတိမှာရှိတာပါပဲကိုလူမျိုးတိုးတက်ရေး ကိုလူမျိုးနေရာရရေးတိတ်ကိုလှုပ်ချင်တာပေါ့ဒါပေမဲ့အချိန်မတန်သေးလို့မဲမကွဲအောင်တမိသားစုလုံး NLD ကိုပဲမဲထည့်မှာပါဘာလို့လဲဆိုတော့ကိုနိုင်ငံကဒီမိုကရေစီစစ်စစ်ရသေးတာမဟုတ်ပါဘူးအားလုံးရဲ့ဘုံရန်သူကိုအရင်ရှင်းပြီးမှတိုင်းရင်းသားညီကိုမောင်နှမအားလုံးရဲ့ဖက်ဒရယ်ပြည်ထောင်စုဆိုတဲ့တိုင်းပြည်မျိုးကိုရပါမယ် အဲ့တော့မှကိုတိုင်းရင်းသားပါတီကိုမဲပေးပြီးကိုတိုင်းရင်းသားအကျိုးကိုလောက်ကြရမှာပါအန်အေဒီရဲ့ရီမန်းချက်ပန်းနိုင်ကလည်းဒါပါပဲဘုံရန်သူကိုမရှင်းနိုင်သေးတဲ့၍ဖက်ဒရယ်ဆိုတဲ့ပန်းနိုင်စီဘယ်တော့မှမရောက်နိုင်ပါဘူးလောလောဆယ်အဲ့ဒီဘုံရန်သူကိုရှင်းနိုင်မဲ့အင်အားကလည်းအန်အေဒီကလွဲရင်ဘယ်ပါတီမှမရှိဘူးဒါကြောင့်လူမကြည့်ပဲပါတီကိုပဲကြည့်ပြီးမဲပေးပါလို့အမေစု ပြောနေတာပါတန်းနိုင်မရောက်ခင်ကိုလှုပ်ချင်ရာကိုလှုပ်ကြလို့မဲကွဲပြီး NLD အာနာပြန်မရလဲဒေါန်ဆန်းစုကြည်ကသူ့ဟာသူအနေတာကြီးပါကဘာပတ်မိန်ကွန်းပြောဆိုင်ရင်တော့သူ့ဟာသူတန်းကျွယ်တတိဖြစ်ပါလေစာရေးစားလဲတန်းကျွယ်တတိဖြစ်ပါလေအဲ့ခါကျခွေးဖြစ်ကြံခဲ့မှာကကျမတို့အားလုံးပေါ့ညွန်ပေါင်းစိုးရတက်သွားရင်အခု မဲကွဲအောင်မိုးလိုပေါက်နေကြတဲ့ပါတီတရားကျော်ကစစ်ဆိုးရလက်ကင်ထုတ်တွေဖြစ်မသွားရင်လေပင်လာသီးလိုက်ဒီလိုနဲ့ငါတို့သားသမီးမြင်းမြစ်တွေကဒီမိုကရေစီရဖို့ကိုရှစ်ဆက်ရှစ်ကလူအစကနေပြန်တိုက်ယူရလိမ့်မယ်အဲ့အခါကျပြည်သူတွေထိခိုက်မှုအနည်းဆုံးလမ်းစဉ်ဖြစ်တဲ့ငင်းငယ်ရေးလမ်းစဉ်ကနေဥဆောင်ခေါ်သွားပေးမဲ့ဒေါန်ဆန်းစုကြည်ဆိုတာမျိုးလဲ ရောက်ခံနီးမှတိုင်းရင်းသားတွေအတွေးမချော်ကြပါနဲ့ငါတိုင်းရင်းသားပါတီပဲငါမဲပေးမှာပေါ့ဆိုတဲ့အတွေးမျိုးကကလေးတော်တွေးတက်ပါတယ်ဒီအတွေးကမှန်မှန်သာမဟုတ်ပါဘူးမှန်ပါတယ်အချိန်မတန်သေးတာပါဒါကိုသဘောပေါက်ကြရင်တိုင်းရင်းသားတွေအနေနဲ့ပန်းနိုင်ရောက်ခံနီးမှမဲကွဲပြီး NLD အားနေသွားအောင်မလုပ်ကြပါနဲ့လို့ဒီအချိန်ကိုအမျိုးကပါတီထောင်ထားရင်တော့ NLD ကိုပဲမဲထည့်ပါလို့ပြောပြရစီကြည့်ရှုသူအပေါင်းကိုထူးပဲကျေးဇူးတင်ရှိပါတယ်